မင်္ဂလာပါမိမိကဘာမှာပြန်လဲကြိုဆိုပါရစေသားတို့သမီးတို့ရေဒီနေ့မှာတော့အင်္ဂလိပ်အခရာအိုင်နဲ့စတဲ့စကားလုံးတွေကိုအတူတူလေ့လာကြမယ်နော်ပထမဆုံးမိမိကအတိတ်ပဲဖွင့်ဆိုချက်တွေကိုအရင်ပြောပြမယ်ဒီအတိတ်ပဲဖွင့်ဆိုချက်တွေကဘာဖြစ်မလဲဆိုတာကိုစဉ်းစားပြီးအဖြေလေးတွေကြည့်မယ်ပြီးသွားရင်စကားလုံးလေးတွေကိုမှတ်မိသွားအောင်ရွတ်ကြမယ်အစင်သင့်ဖြစ်ပြီလားကဲစကြမယ်နော်ဒါကတော့အေးခံတဲ့ပုံမှာပစ္စည်းတွေကိုအေးနေအောင်ဒီထဲမှာထည့်ကြတယ်အထူးသဖြင့်တော့အစားအသောက်တွေပေါ့လဲလွန်စားအနေနဲ့ပြောရရင်မေမေတို့ပျော်ပွဲစားထွက်တဲ့အခါမှာဒါနဲ့အစားအသောက်တွေကိုထည့်ပြီးတော့ယူသွားကြတယ်ကဲဒါကဘာဖြစ်မလဲဟုတ်ပါတယ်ရေခဲပုံးမှာရေခဲပုံးရေခဲပုံးရေခဲပုံးအင်္ဂလိပ်လိုလည်းရွတ်ကြည့်ကြရအောင် Icebox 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 ဒါကတော့သားတို့သမီးတို့မေမေတို့နေမကောင်းဖြစ်လို့ကိုပူတဲ့အခါမှာသုံးရတဲ့ပစ္စည်းပါဒီအိတ်ထဲမှာရေခဲပါဝင်ပြီးတော့အပူချိန်တက်နေတဲ့ခန္ဓာကိုယ်ပေါ်တင်လိုက်ရင်အေးသွားအောင်လုပ်ပေးနိုင်တဲ့အပြင်ရောင်ရမ်းတာမျိုးရှိရင်လည်းရော့ကျစေပါတယ်ကဲဘာဖြစ်မလဲဟုတ်တယ်ရေခဲအိတ်ပါရေခဲအိတ်ရေခဲအိတ်ရေခဲအိတ်အင်္ဂလိပ်လိုပြောကြည့်ကြရအောင် Ice pack Ice pack Ice pack ဒါလေးကတော့တသားမိမိတို့အကြိုက်ပါနို့တကြားစတာတွေနဲ့ပြုတ်လုပ်ထားပြီးတော့ချိုချိုမွေးမွေးအေးခဲနေတဲ့မုန့်တစ်မျိုးပေါ့ကဲပုံလေးကိုကြည့်လိုက်ကြရအောင်ရေခဲမုန့်နော်ရေခဲမုန့်ရေခဲမုန့်ရေခဲမုန့်အင်္ဂလိပ်လိုလည်းရွတ်ကြည့်လိုက်ပါဦး Ice cream Ice cream Ice cream ဒါလေးကတော့အောက်ခြေမှာပါးလွှာတဲ့တထုတားသွားကိုတက်ဆင်ထားတဲ့အထူးပြုလုပ်ထားတဲ့ဖက်နှက်ပါဒါလေးနဲ့ဆိုရင်ရေခဲပြင်ပေါ်မှာမြန်မြန်လေးသွားလို့ရပါပြီဘာလေးပါလိဟုတ်ပါတယ်ရေခဲပြင်ရှော့စီဖက်နှက်ပါအင်္ဂလိပ်လိုလည်းရွတ်ကြည့်လိုက်ပါဦး Ice skate Ice skate Ice skate ဒါကတော့လွယ်တယ်ရေတွေအရမ်းအေးလာပြီးအဆိုင်ခဲဖြစ်လာတာကိုဘယ်လိုခေါ်လဲဟုတ်တယ်ရေခဲလို့ခေါ်တယ်နော်ရေခဲရေခဲရေခဲအင်္ဂလိပ်လိုလည်းရွတ်ကြည့်လိုက်ပါဦး Ice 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 ဒါကတော့အယောင်တစ်ယောင်ရဲ့နာမည်ခရမ်းရောင်နဲ့အပြာရောင်ရောထားတဲ့အယောင်မျိုးအဲ့ဒါကိုဘယ်လိုခေါ်လဲမဲနယ်ရောင်လို့ခေါ်ပါတယ်မဲနယ်ရောင်မဲနယ်ရောင်မဲနယ်ရောင်အင်္ဂလိပ်လိုလည်းရွတ်ကြည့်လိုက်ပါဦး Indigo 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 ဒါကတော့ပင်လယ်ထဲမှာဘောလုံးပေါ်နေတယ်တိတ်ကိုအရွယ်စားကြီးမားတဲ့ရေခဲတူကြီးပါဘယ်လိုခေါ်ကြမလဲဟုတ်တယ်ရေခဲတောင်လို့ပဲခေါ်နိုင်ပါတယ်အင်္ဂလိပ်လိုလည်းရွတ်ကြည့်ကြရအောင် Iceberg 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 ဒါလေးကတော့မြောက်အမေရိကတိုက်ရဲ့မြောက်ဖက်ပိုင်းမှာနေကြတဲ့ Eskimo လူမျိုးတွေစောက်တဲ့အိမ်မှာနှင်းချက်တွေနှင်းခဲတွေနဲ့တန်ခမောက်ပုံစံစောက်ထားတဲ့အဆောက်အုံတစ်မျိုးပေါ့ဘာလေးဖြစ်မလဲမြန်မာလိုအတိအကျမရှိတာမို့နှင်းအိမ်လိုပဲခေါ်ကြမယ်နော်အင်္ဂလိပ်လိုရွတ်ကြည့်ကြရအောင် Igloo Igloo Igloo
ဒါကတော့အမေရိကရဲ့အပူပိုင်းဒေသတွေမှာတွေ့ရတဲ့အစိမ်းညင်ရောင်အကြီးစားပုတ်တင်ညိုပါဟုတ်ပါတယ် iguana ပါမြန်မာလိုအနီးစပ်ဆုံးဖို့လို့ဘာသာပြန်ကြပေမဲ့မြန်မာပြည်ကဖို့ကအယောင်မွဲပါတယ်အင်္ဂလိပ်လိုပဲထပ်ပြောကြရအောင် iguana, iguana, iguana. ဒါလေးကတော့ပုံကိုယဉ်ကြည့်ပြီးဖြည့်ကြည့်နော်ဟုတ်တယ်ကလေးလေးနော်အရန်ကိုငယ်တဲ့မွေးကင်းစအရွယ်ကနေတစ်နှစ်အထိအရွယ်လေးကိုဒီလိုသုံးရပါတယ်။လိုက်ဆိုကြည့်ကြရအောင် infant, infant, infant. ဒါကတော့အယောင်ချဲတဲ့အရေးပါ။စာရေးတဲ့အခါပုံနှိပ်တဲ့အခါပုံဆွဲတဲ့အခါအသုံးပြုပါတယ်။မှန်ပါတယ်။မင်းလို့ခေါ်ပါတယ်။မင်းအင်္ဂလိပ်လိုလဲလိုက်ဆိုကြည့်ကြပါဦး ink, ink, ink. ဒါကတော့တိတ်ကိုသေးငယ်တဲ့တရိတ်ဆန်အမျိုးအစားပါသူတို့မှာခေါင်းပိုင်းရင်ဘတ်ပိုင်းနဲ့ဝမ်းပိုက်ပိုင်းဆိုပြီးခန္ဓာကိုယ်ကို၃ပိုင်းခွဲခြားထားပါတယ်ခေါင်းပိုင်းမှာဥမင်ပါပြီး6နဲ့အတောင်မှန်တစ်စုံသို့မဟုတ်နှစ်စုံပါလေးရှိကြပါတယ်ဟုတ်ပါတယ်ဘိုးကောင်လေးတွေပါချင်းရင်ပြပဒုံစတဲ့ဘိုးကောင်လေးတွေပါဝင်ပါတယ်အင်္ဂလိပ်လိုလည်းယူကြည့်ကြပါဦး insect, insect, insect. ဒါကတော့မမေတို့လိုလူကြီးတွေအိမ်မှာအမြဲသုံးလေးရှိပါတယ်အဝတ်အစားတွေကိုအပူချိန်နဲ့ပြန့်အောင်လုပ်ရတဲ့ပစ္စည်းပါဟုတ်ပါတယ်မီးဘူးပါမီးဘူးကိုကင်မိရင်အပူလောင်တတ်တာမို့လူကြီးတွေမီးဘူးတိုက်နေတဲ့အချိန်မှာအနားကိုမသွားရဘူးနော်အင်္ဂလိပ်လိုယူကြည့်လိုက်ပါဦး iron, iron, iron. ဒီတစ်ခါတော့တချင်းလေးတစ်ပုဒ်ရဲ့စာသားကိုရွတ်ပြချင်ပါတယ်ရေပတ်လေဝိုင်းလျက်ရှိတဲ့ကုန်းမြေကိုတော့ပထဝီဝင်တွေတဲ့ဖတ်ဖူတာဟုတ်ပါတယ်ကျွန်းလို့ခေါ်ပါတယ်ကျွန်းအင်္ဂလိပ်လိုလည်းယူကြည့်ကြရအောင် island, island, island. ကိစ္စတစ်ခုကိုဖြေရှင်းဖို့ကြိုးစားနေတဲ့အချိန်အတွေ့ထဲမှာဖြက်ခနဲပေါ်လာတဲ့စိတ်ကူးပုံရိပ်အသိအမြင်အဲ့လိုဖြစ်လာပြီဆိုရင်ဘယ်လိုပြောကြလဲဟာငါအကြံတစ်ခုရပြီအဲ့လိုပြောကြရတယ်နော်အဲ့ဒီအကြံဉာဏ်ကိုအင်္ဂလိပ်လိုယူကြည့်ကြမယ် idea, idea, idea. ဒါကတော့အမြဲစိမ့်တဲ့နွယ်ပင်တစ်မျိုးပါတစ်ပင်တွေအဆောက်အုံတွေမှာကပ်ပြီးပေါက်ပါတယ်ဘာပင်လေးပါလိမ့်ဟုတ်ပါတယ်တိုက်ကပ်ပင်ပါအင်္ဂလိပ်လိုပြောကြည့်ကြရအောင် ivy, ivy, ivy. ဒီတစ်ခါလဲပုံလေးရင်ကြည့်မယ်နော်သူတို့ဘာလုပ်နေကြတာလဲဟုတ်တယ်ဆေးထိုးနေတာဆေးရည်တွေကိုလူရဲ့ခန္ဓာကိုယ်ရဲ့အနဲ့ထိုးတာကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲအတူတူရွတ်ကြည့်ကြရအောင် injection, injection, injection. သားတို့သမီးတို့ရေအခုဆိုရင်တော့အင်္ဂလိပ်အခရာအိုင်နဲ့စတဲ့စကားလုံးတွေကိုမြန်မာလိုရောအင်္ဂလိပ်လိုရောတည်သွားကြပြီနော်အဲ့ဒီအပြင်အတိတ်ပဲသတ်မှတ်ချက်တွေကိုပါအတူတူလေ့လာခဲ့ကြတယ်နောက်ထပ်ဝေါ်ဟာရတွေကိုလည်းလေ့လာကြဖို့နောက်ဗီဒီယိုတွေမှာမမေတို့ပြန်ဆောင်ကြမယ်နော်